မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမန္တလေးတိုင်းတပိတ်ချင်းမြို့နယ်တကောင်းတောင်ပေါ်ကစစ်ကောင်စီတပ်လက်ခံရဲကင်းစခန်းကိုဇွန်လ28ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ NUG ကဇွန်လ28ရက်နေ့မှာထုတ်ပြန်ပါတယ်အဲ့ဒီစခန်းကနေတနက်12လက်ကြီမျိုးစုံ1000ကျော်နဲ့ဆက်ဆက်ပစ္စည်းတွေသိမ်းဆည်းရရှိခဲ့တယ်လို့လည်းဇွေချင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတူကပြောပါတယ်စခန်းသိမ်းတိုက်ပွဲအတွင်းမှာပြည်သူ့ကာကွယ်တပ်ပေါင်းစုတွေဘက်ကစိုးရင်ရတဲ့တိုက်ခိုက်ဒဏ်ရာရခဲ့တာမျိုးမရှိပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်တွေနဲ့ဆက်ဆက်ပစ္စည်းတွေသိမ်းဆည်းပြီးပြန်လည်ဆွတ်ခွာလာခဲ့ကြတယ်လို့ဆိုပါရတယ်။အဲဒီစခန်းသိမ်းတိုက်ပွဲကို MT စစ်ဒေသမန္တလေးတိုင်းပြည်သူ့ကာကွယ်တပ်ဖွဲ့တာဝန်ခံကိုကဲယုံရဲ့ကိုကဲမှုနဲ့MT 3အထူးတပ်ရင်းအပါအဝင်တပိတ်ချင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကလည်းတပိတ်ချင်းမြို့နယ်တွေကတွင်းငယ်ရဲစခန်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရရှိခဲ့ပါတယ်။တပိတ်ချင်းမြို့နယ်မှာပြည်သူ့ကာကွယ်တပ်ပေါင်းစုတွေတိုက်ခိုက်သိမ်းပိုက်ထားတဲ့စစ်ကောင်စီတပ်စခန်း3ခုအထိရှိလာပြီလို့သိရပါတယ်ခင်ဗျာ။ချခိုင်ပြည်နယ်တန်တွဲမြို့နယ်ကတထေးချောင်းရေအားလျက်စစ်ဆင်မှာစိုးရိမ်ရေအမှတ်ထပ်ကိုရောက်နေလို့ပတ်ဝန်းကျင်နဲ့ရေစင်းလန်းချောင်းကရွာတွေဘေးလွတ်ရအမြန်ဆုံးရှောင်ကြဖို့အာရခတပ်တော် A ကဇွန်လ28ရက်မနက်ပိုင်းမှာထုတ်ပြန်ပါတယ်။ဇွန်လ28ရက်မနက်10နာရီခွဲအချိန်တိုင်းတာချက်အရ10ရက်စိုးရိမ်ရေအမှတ်အနီအောင်ဆင့်ကိုကျော်လွန်နေတာကြောင့်အရေးပေါ်ရေပေးအနေနဲ့သတိပေးချက်ကို10နာရီမိနစ်40အချိန်မှာထုတ်ပြန်လိုက်တာပါဆက်ပြီးတော့လည်းမိုးရစ်အဆက်မပြတ်ရွာပြီးရေပိုလာနိုင်တာကိုတွေ့ရတာကြောင့်10နဲ့အနီးဝန်းကျင်ဆက်ကြရေစီးဆင်းရလမ်းကြောင်းကရွာတွေအနေနဲ့နီးစပ်ရာကုန်းမြင့်ရေပေးလွတ်ရာနေရာတွေကိုအမြန်ဆုံးချက်ချင်းရွှေ့ပြောင်းချဖို့အရေးပေါ်ထုတ်ပြန်ထားတာပါပြီးခဲ့တဲ့ရက်တွေကလည်းမိုးရွာသွန်းနဲ့မိုးရေချဲအမှတ်တွေကြောင့်စိုးရိမ်ရေမရောက်လာနိုင်တဲ့အတွက်ကြိုတင်သတိပေးခဲ့ပြီးအခုတော့စိုးရိမ်ရေအမှတ်ထပ်ကိုကျော်လွန်လာနေပြီဖြစ်လို့အရေးပေါ်ချက်ချင်းထုတ်ပြန်ရတာလို့ဆိုပါရယ်ပြည်သူတွေအနေနဲ့ AA ရဲ့ကယ်ဆယ်ရေးစေတနာဝန်ထမ်းတွေနဲ့ပူးပေါင်းဆောင်ရွက်ပေးကြဖို့လည်းအလေးနက်တိုက်တွန်းထားပါရယ်ခင်ဗျာမြန်မာနိုင်ငံနေရာနဲ့မိုးသည်ထန်စွာရွာသွန်းတာကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းအပါအဝင် AR တိုင်းရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာရေကြီးရေလျှံမှုတွေဖြစ်ပွားနေတဲ့တဲ့ရင်ကိုတင်ဆက်ပေးလိုက်ပါရယ်ဇွန်လ28ရက်မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရ AR မြေဟာဇလွန်ဟင်းဒရစိတ်တာမျိုးတို့မှာစိုးရိမ်ရေအမှတ်ထပ်ရှိနေပါတယ်စစ်တောင်းမြေရွှေကျင်ဘကိုဘီလင်းတန်လွင်တိုးမြေငဝွန်မြေနဲ့တောင်ရင်မြေတို့လည်းစိုးရိမ်ရေအမှတ်ထပ်ဆက်လက်တည်ရှိနေတယ်လို့ထုတ်ပြန်ထားပါတယ်ဒါကြောင့်မြေကြီးမှုအနေနဲ့သတိပေးအနေနဲ့ဟင်းဒရဇလွန်ရွှေကျင်ဘကိုဖန်မြဝရီတာပေါင်မဥပင်ဘီလင်းစိတ်သာမတောင်းတဲ့ငတိုင်းချောင်းမြို့နယ်တို့မှာရှိတဲ့မြေကန်နဲ့မြေနေပိုင်းမှာနေထိုင်သူတွေရေဘေးလွတ်ရာပြောင်းရွှေ့နေထိုင်ကြဖို့သတိပေးချက်ထုတ်ပြန်ထားပါတယ်။လက်ရှိ AR တိုင်းပါဝင်ရန်ကုန်တိုင်းပဲခူးတိုင်းကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးများနိုင်ပြီးမြေကြီးကြီးမှုအနေရရှိနိုင်ကြောင်းမိုးလေဝသပညာရှင်ဦးဝင်းနိုင်ကသတိပေးပြောဆိုပါတယ်။ Danger ဖြစ်နေတဲ့နေရာတွေကတော့ AR တိုင်းနဲ့ဒီရန်ကုန်တိုင်းလိုင်မြေပဲခူးနောက်ကင်းပြည်နယ်ဒီနယ်အဲ့ဒီနေရာတွေမှာတော့ကလေးတွေမှာသူဒီပတ်တီကိုကြော်ပြီးတော့သူ danger level တက်မှတ်ပေးထားတဲ့နေရာလေးတွေဖြစ်နေပါတယ်။ဘူတာလောလောဆယ်ရေကြီးရဲ့အခြေအနေပါပဲ။ကလန်ကြီးဘလောက်ကမှာဒီရေကြီးရဲ့နေရာတွေတချို့နေရာတွေလည်းပြန်ကျကုန်ပြီးတချို့နေရာတွေလည်းဆက်ပြီးတော့ကြီးနေတယ်။လေဒီမြုပ်ကုန်နဲ့သမာကင်းတွေပြည့်စုံတယ်။ August လကလည်းသူဘူးလေကလာအပြင်မှာရှိနေတယ်အဲ့ဒါဒီဆက်ပြီးတော့ကြုံကြရနိုင်ပါလေ။ AR တိုင်းနဲ့ကတာပေါင်းကြံကင်းဇလွန်အင်ကပူဟင်းဒရပန်းတနော်မူပင်ဒနုဖြူနဲ့ညောင်တုံးမြို့နယ်တို့မှာရေကြီးမှုအနေရကြောင့်စာတင်ကြောင်းတွေလည်းပိတ်ထားရကဒေသခံတွေစားဝတ်နေရအခက်အခဲတွေကြုံနေရပါတယ်။ဒါအပြင်ရေပိတ်ဆောင်ပြည်သူတွေဟာရေတန့်ဆေးဝါးနဲ့အစားအသောက်လိုအပ်ချက်တွေရှိနေပါတယ်။မိုးအဆက်မပြတ်ရွာသွန်းတာကြောင့်လေယာဉ်ဆိုင်ခင်းပျက်စီးဆုံးရှုံးမှုတွေလည်းကြုံနေရတယ်လို့ AR တိုင်းဒေသခံတယောက်ကDPP ကိုပြောပါတယ်။အခက်အခဲတွေဘာတွေရှိနေလဲဆိုရင်တော့ကျွန်တော်တို့ဘူးလောလောဆယ်ကျွန်တော်တို့ရေကြီးတဲ့ဒေသခံတွေကဘယ်မှသွားလို့လာလို့မရဘူး။အဲ့ဒီကျွန်တော်တို့ကိုယ်အစီအစဉ်နဲ့ကိုယ်တို့ကလည်းယာယီရေပေးရှောင်းနေတာပေါ့နော်ခုံကြီးကြောင်းနေစာတင်ကြောင်းနေမှာတချို့ကလည်းပရိုက်တာအဖွဲ့တွေနဲ့မိသက်တဖွဲ့တွေရရွှေ့ပေးထားလို့ကြောင်းနေတာရှိတယ်ဟိုရေတန်းနဲ့ဆေးဝါးတွေနောက်တစ်ခါလောလောဆယ်တက်တလောစားတော့ဖို့အတွက်စားတော့တွေအဓိကလိုအပ်နေတာပါမွေအန်ရည်ကိုလည်းတကယ်ကိုစိုးရင်နေရတဲ့အခြေအနေရောက်နေအာဒီလိုတိုင်းရေဆက်ကြီးနေရင်တော့လက်တလောစားဖို့တော့ဖို့အတွက်လည်းအဆင်မပြေသလိုကိုယ်စိုက်ပြုတ်ထားတဲ့လေယာဆိုင်ခင်းနေလေရေမြုပ်ပျက်စီးမဲ့အခြေအနေနဲ့ကြုံနေရတယ်ခင်ဗျာဟုတ်ကဲ့မွန်ပြည်နယ်အတွင်းကကြိုက်ထုတ်ဘီလင်းရေမြွနယ်တို့အပါအဝင်မြို့နယ်ဆယ်မြို့နယ်လောက်မှာရေကြီးနေပြီးအထူးသဖြင့်
ဘီလင်းနဲ့ရေမြုံနယ်တို့မှာရေကြီးမှုတန်အများဆုံးခံရတယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့ဇွန်လ23ရက်နေ့ကလည်းမွန်ပြည်နယ်ရေတန်ဖြူစရက်နဲ့ချောင်းဆောင်မြို့နယ်တို့မှာရေကြီးမှုတွေကြောင့်ဒေသခံတွေအရေးပေါ်နေရာပြောင်းရွှေ့ခဲ့ရပါတယ်ဒီဘက်အများဆုံးဒီဘက်ရေကြီးတာတော်တော်ခံရတာတော့ဘီလင်းခံရတယ်နောက်ရေဘက်မှာခံရတယ်အဓိကတော့အိမ်မီးမလာတော့ဒီရေပကြောင့်စကမ်းမှာရောင်းနေတဲ့သူတွေကပေါ့ဒီမျိုးတွေကလို့ပြောကလုံးတိုင်ဘက်ကိုတက်တိုင်နေလေကျိုးမီးကျိုးတွေလည်းရေထဲမှာကြီးပဲကလုံးဆိုတော့မီးကဖြတ်တာကိုပြင်လည်းမပြင်သေးဆိုတော့မီးပြတ်တာလည်းကြောက်အောင်မထင်ဘူး။နောက်ဒီမိုးကစက်တိုက်ရောင်းရောအလုံးလိုက်လောရအစင်မပြေရအများကြီးဖြစ်နေတော့တွိုင်းလိုက်တော့ကလုံးတော့ကရောက်တော့အစားတော့ဒီလက်လူလေးတွေရှိရေတန်းတော့ပေါ့။ဒါပေမဲ့ဆေးဝါးတွေပါလို့လောရနေတော့သူလည်းဒီဝမ်ပြောက်ဝမ်ရှော့တွေကတော်တော်ဖြစ်နေတယ်။တွင်းလည်းတော့ကိုယ်ကဖြစ်နေတယ်ဆိုမိုးလေဝသဇလားဗေဒညွှန်ကြားမှုအစည်းအဝေးရဲ့ထုတ်ပြန်ချက်တွေအရဇွန်လ29ရက်နေ့ကနေ2ရက်အတွင်းကချင်ပြည်နယ်၊စကိုင်းတိုင်းထပ်ပိုင်း၊ရခိုင်ပြည်နယ်၊ကင်းပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမိုးပို့နိုင်တယ်လို့ခန့်မှန်းထားပါတယ်။ဒါပြင်မိုးသည်ထန်စွာရသွန်းနာကြောင့်ရန်ကုန်တိုင်းလှိုင်မြစ်၊ပဲခူးမြစ်အများမြင့်တက်လာနိုင်ပြီးရန်ကုန်စက္ကန်၊ကန္နာရက်ကွက်နဲ့ငမိုးရိပ်ချောင်းအနီးဒီအတက်ကျရှိနိုင်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားပါတယ်။ကျွန်တော်ဇွဲသစ်ပါDPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ